အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Play တဲ့အားလုံးပဲမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကြတဲ့နေကိုကြည့်ရမယ်ဆိုရင်တော့နမေကျော်ကန်ဝင်ဂိုးသမားကြီးဂျန်လူဂျီဘူဖွန်ကတော့ကစားမဘွားကိုအပီးတိုင်အနာယူသွားခဲ့ပြီးဖြစ်ကြောင်းဘိုရူနေမှာထုတ်ပြန်ကြေညာခဲ့ပြီးဖြစ်ပါတယ်။45နှစ်အရွယ်ရှိတဲ့ဘူဖွန်ကဘိုလုံးယာတီ28ရာသီတိဖြတ်တန်းခဲ့ပြီးနောက်သူ့ရဲ့ကစားမဘွားကိုအဆုံးတတ်ခဲ့တာပါ။သူကစားမဘွားစတင်နဲ့ပါမာအသင်းနဲ့ပဲကစားမဘွားကိုအဆုံးတတ်ခဲ့တာဖြစ်ပြီးတော့ဘူဖွန်ကအနာယူချိန်မှာတော့ CDA Champion 10ချိန်၊ပြင်သစ် League 1 Champion 1ချိန်၊ UEFA Cup 1ချိန်၊ပြင်သစ် Superပလာတချေ CDB Champion တချေ Euro 21 Champion တချေနဲ့ Copa Italia ဖလား6ချိန် Italy Super ဖလား9ချိန်နဲ့ကမ္ဘာဖလား1ချိန်ရရှိခဲ့ပြီးအောင်မြင်တဲ့ကိုယ်တော်ကြီးတယောက်အဖြစ်အဆုံးသတ်နိုင်ခဲ့တာလည်းဖြစ်တယ် Paris Saint-Germain အနေနဲ့တိုက်စစ်မှုကိုအသေးအံရှာဖွေနေတဲ့အချိန်မှာလက်ရှိမှာ Eintracht Frankfurt ကိုလိုမဝါနီအပြင်တစ်ချိန်တည်းမှာပဲ Benfica ရဲ့တိုက်စစ်မှုကွန်ဂျာလို Ramos ကိုခေါ်ယူဖို့သဘောတူညီမှုရရှိတယ်လို့ဖော်ပြထားတယ် Fodi Mukaito ရဲ့ဖော်ပြချက်အရ PSG ကBenfica တောင်းဆိုတဲ့ Euro 80ကိုပေးဖို့ဆုံးဖြတ်ခဲ့တဲ့အတွက်ဒီပြောင်းရွှေ့ကိုစတင်ဆွေးနွေးနေပြီးတော့မကြာမီချိန်တွင်မှပဲအပြီးတက်နိုင်လိမ့်မယ်လို့ဖော်ပြထားတယ်။ PSG အနေနဲ့သူတို့အသင်းရဲ့ကွင်းလယ်ကစားမမာကိုဗာရာတီကိုပြောင်းရွှေ့ကြီးအနေငယ်ရှော့ချပေးလိုက်ပါတယ်။ Saudi Arabia Club ဖြစ်တဲ့ Al Ahly အသင်းကသူ့ကိုခေါ်ယူဖို့တန်း30နဲ့ကာလမှုကိုပယ်ချထားပေမယ့်မာကိုဗာရာတီကို Euro တန်း50နဲ့တန်း60ရရင် Paris Saint-Germain ကထွက်ခွာခွင့်ပြုမယ်လို့ဆိုတယ်။ Real Madrid ရဲ့နီးပြားကာလို Ancelotti ကခီလန်အမ်ဘပေအပါဝင်ဒီရသည်တိုက်စစ်မှုခေါ်ယူမှုကိစ္စနဲ့ပတ်သက်လို့သူကပွင့်ပွင့်လင်းလင်းပြောလာတယ်မက်ဒရစ်သင်းကဟော့စလူးကိုခေါ်ယူခဲ့ပြီးဖြစ်လို့ Brian Diaz လည်းရှိနေပြီဖြစ်တဲ့အတွက်ကြောင့်ဘန်ဇီမာထွက်သွားသည့်တိုင်အောင်တိုက်စစ်မှု option ကိုထပ်မံခေါ်ယူတော့မှာမဟုတ်ဘူးလို့ဆိုပြီးတော့အမ်ဘပေရဲ့အပြောင်းရွှေ့တွေအားလုံးကိုညှင်းထားပါတယ် Real Madrid အသင်းအနေနဲ့ဒဏ်ရာရသွားတဲ့အာတာကူလာအပေါ်ဆိုရင်လည်းရှိနေပြီးတော့နှစ်လတိတိနားရမှာပါဒီကစားမလေးကမက်ဒရစ်ကိုစပြောင်းလာပြီးတဲ့အချိန် Pre-season tour မှာပဲဒဏ်ရာရတာဖြစ်တဲ့အတွက်ကြောင့်သူကအခုကလပ်ကိုပြန်ပြီးတော့ကုသမှုတွေပြုလုပ်လျက်ရှိပြီဖြစ်တယ်ဘာဆိုနာအသင်းကလည်းဗန်နာယေဆိုင်ရာအခက်ခဲတွေတောက်လျှောက်ရင်ဆိုင်နေရတဲ့အချိန်မှာဂျာမန်ကုမ္ပဏီတစ်ခုကဘာဆိုနာအသင်းရဲ့ဘာစာစတူဒီယိုရဲ့ပါစနစ်16ရာခိုင်နှုန်းကိုဝယ်ယူဖို့ကမ်းလှမ်းထားပါတယ်အဲ့ကုမ္ပဏီကဘာဆိုနာရဲ့ဒီယာဒီငွေကြေးအသုံးစိတ်အပါဝင်ကစားမတွေကိုမှတ်ပုံတင်နိုင်မဲ့ရစ်ချစ်စာအခွင့်အရေးအပါဝင်တော်တော်များများကိုကူညီပေးဖို့သူတို့ဘက်က16ရာခိုင်နှုန်းဝယ်ဖို့ကမ်းလှမ်းထားတာလည်းဖြစ်တယ်ဘာဆိုနာအသင်းကခေါ်ဖို့ကြိုးပမ်းနေတဲ့ဂျွာကန်ဆယ်လိုကိုအေဂျင့်ဖြစ်သူဟိုဂီမန်ဒက်စ်ကဒါမန်ချက်စတာစီးတီးနဲ့အပြောင်းအရွှေ့ဖြစ်ဖို့အသေးအတန်ကြိုးပမ်းလည်းရှိပါတယ်။ကစားမကိုယ်တိုင်ကဘာဆိုနာကိုပြောင်းချင်တယ်။ပြီးခဲ့တဲ့ဇန်နဝါရီတည်းကပြောင်းဖို့အခြေအနေကောင်းပြီးမှမန်စီးတီးကပိတ်ပင်ခဲ့တဲ့အတွက်ဘိုင်ယန်ကိုရောက်တဲ့ဂျွာကန်ဆယ်လိုကိုယ်တိုင်ကတော့သူ့အနေနဲ့ဘာဆိုနာကိုပြောင်းနိုင်လိမ့်မယ်လို့ယုံကြည်နေပြီးတော့ပေါင်တန်း30နဲ့40ကြားသဘောတူညီနိုင်ဖို့ယုံကြည်လည်းရှိတာပါ။အက်တလက်တီကိုမက်ဒရစ်အသင်းရဲ့ကွင်းလေကစားမပဲပြောမလား။နောက်ခံလူပဲပြောမလား။မာကော့စ်လော်ရန်တီကတော့ဆော်ဒီကလပ်အာလီအသင်းကိုပြောင်းရွှေ့ဖို့နှိစက်လေရှိပါတယ်ဆော်ဒီကလပ်အသင်းကလောက်ခလာစာတနစ်ကိုယူရို30နဲ့3နှစ်စာချုပ်ကမ်းလှမ်းထားပြီးတော့အာလီကလက်ရှိမှာရီယယ်မာရက်စ်တို့စိတ်မက်ဆီမန်တို့ကိုခေါ်ယူခဲ့ပြီးမှနောက်ထပ်ကွင်းလေကစားမတစ်ယောက်ကိုခေါ်ယူတာလည်းဖြစ်တယ်ရီယယ်ဆိုစီဒက်အသင်းကတော့လက်ရှိနေထားရာသူတို့အသင်းရဲ့တိုက်စစ်ပိုင်းအတွက်အာဘီလိုက်ဆက်ရဲ့ပိုတူဂီတိုက်စစ်မှုအန်ဒရီဆေဘာကိုတရားသည့်အငှားနဲ့ခေါ်လိုက်ပါတယ်ဆိုစီဒက်အနေနဲ့တိုက်စစ်ပိုင်းအတွက်တောက်လျှောက်ခေါ်ယူဖို့ကြိုးပမ်းနေရင်းကဆီလ်ဘာကိုလိုက်ဆက်အသင်းကြီးကနေတရားသည့်အငှားနဲ့ခေါ်နိုင်ခဲ့တာလည်းဖြစ်တယ်ဒီနေရာမှာခိုက်ဆီရိုနဲ့ပတ်သက်လို့ပေါ့လေဘရိုက်တန်အသင်းကြီးကကစားမကိုခေါ်ခြင်းနဲ့ကလပ်ထဲမှာလက်ရှိ Chelsea အသင်းပါဝင်မဖို့ပြတဲ့ Premier League ကလပ်အသင်းတစ်သင်းရှိနေသည့်တိုင်အောင် Saudi Arabia ကလပ်အသင်းတွေကလည်းခိုက်ဆီရိုကိုကမ်းလှမ်းမှုပြုလုပ်ထားတဲ့အကြောင်း Sky Sport မှာအတည်ပြုသွားပြီးတော့ Brighton ကတော့သူတို့ကစားမကိုတန်းတရာထိသတ်မှတ်ထားတာလည်းဖြစ်တယ် Eintracht Frankfurt ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်လာတဲ့ Japan ကစားမ Kamara ကတော့ Lazio ကိုပြောင်းရွှေ့တော့မှာပါ City ကလပ်အသင်းကို2026ထိ3နှစ်စာချုပ်ချုပ်ဆိုပြီးတော့လောက်ခလာစာတင့်ကိုယူရို၄သန်းနဲ့အပိုစုချင်းငွေရရှိမဲ့သဘောတူညီမှုနဲ့ခမာရာကလာဇီယိုကိုအပိသက်ပြောင်းခဲ့တာလည်းဖြစ်တယ်မန်ချက်စတာစီးတီးအသင်းကတော့အာဘီလိုက်ဆက်အသင်းရဲ့နောက်ခံကစားမှာဂွာဒီယိုကိုခေါ်ယူလိုက်ပြီးဖြစ်ပါတယ်ပြောင်းရွှေ့ချေးကတော့ယူရို90ပါတချို့ report တွေမှာအပိုစုချင်းထည့်သွင်းခွင့်ပေးမယ်ဆိုတဲ့သဘောတူညီမှုတွေပါရှိထားပေမဲ့မန်ချက်စတာစီးတီးကဒီကစားမကိုတောက်ကြနေမှာစစ်စစ်ပြတာနဲ့သူတို့အသင်းရဲ့ကစားမအဖြစ်ကြေညာနိုင်မှာဖြစ်တယ်လက်လောရဲ့ report ဖော်ပြချက်အရသူ့ရဲ့ club hound ဖြစ်တဲ့ Dinamo Zagreb ကရောင်းရငွေရဲ့ 20% ဖြစ်တဲ့ Euro 18 တန်းကနေတန်း30ကြားထိရရှိမှာဖြစ်ပြီး
ီးတော့ RB Leipzig အသင်းကသူ့ကိုရောင်းချဖို့သဘောတူခဲ့တာလည်းဖြစ်တယ်။ Man City အနေနဲ့တစ်ချိန်တည်းမှာပဲနောက်ထပ်ကစားမ2ယောက်လောက်ထပ်မံခေါ်ယူဖို့ကြိုးပမ်းအောင်မှာဖြစ်ပြီးတော့တောင်ပံကစားမအနေနဲ့ Mahrez နေရာမှာအစားထိုးမဲ့သူကိုကြည့်နေတယ်။ဒီနေရာမှာသူတို့ကြည့်နေတဲ့သူက Jeremy Doku ဖြစ်ပါတယ်။ဒီကစားမကို Anderlecht အသင်းကနေပြင်သစ် Club Rank ကိုရောက်ရှိနေပြီးတော့မှ Manchester City ကသူတို့ရဲ့တောင်ပံကစားမ Mahrez နေရာမှာအစားထိုးကျင်တာလည်းဖြစ်တယ်။ Chelsea အသင်းရဲ့တိုက်စစ်မှုဟောင်းဟာဇပိန်ကနီးပြပူချတီနိုအနေနဲ့ခရစ်စတိုဘာအန်ကူကူနဲ့နီကလက်ဂျက်ဆင်တို့နှစ်ယောက်ကိုတွဲသုံးသင့်ပြီးဒီတိုက်စစ်မှုနှစ်ယောက်အတွဲကချက်စီးတွက်ဒီယာဒီမှာအရေးပါတဲ့ကစားမတွေဖြစ်လိမ့်မယ်လို့သူကဆိုလိုက်တယ်။ပူချတီနိုအနေနဲ့သူတို့နှစ်ယောက်ကိုတွဲသုံးဖို့နဲ့သူတို့နှစ်ယောက်ကချက်စီးရဲ့တိုက်စစ်ပိုင်းမှာအရင်လိုအပ်ချက်တွေအားလုံးကိုဖြည့်ဆည်းပေးနိုင်မိမယ်သူလို့ဖော်ပြထားပါတယ်။ချက်စီးကမွိုက်ဆက်ခိုင်စီတို့ရဲ့အပြောင်းရွှေ့ကိုပြုလုပ်နေတဲ့အချိန်ပရီးမီယာလိဂ်ကလပ်အသင်းတစ်သင်းကခိုင်စီတို့ကိုကန့်လန့်ထားတဲ့အတွက်ချက်စီးအနေနဲ့ဒါဒီပြိုင်ဘက်အသင်းကိုကျော်ပြီးရနိုင်ဖို့ပြန်လဲကြိုးပမ်းရမယ့်အခြေအနေပါ report တွေရ Manchester City ဖြစ်နိုင်ပွဲရှိတယ်လို့သတင်းတွေသုံးသပ်နေပေမဲ့ Chelsea အနေနဲ့ခိုင်စီတို့အပြောင်းအရွှေ့မှာသူတို့တူးတဲ့မဟုတ်တဲ့အကြောင်း Brighton ကအသိပေးခဲ့တာလည်းဖြစ်တယ် Chelsea ဘက်ကအခုနောက်ခံကစားမှ Levin Cowell ကို2030ခုနှစ်ထိစာချုပ်တည်ချုပ်ဆိုလိုက်ပါတယ်ဒီ England 21လူငယ်နောက်ခံကစားမှကို9နှစ်စာချုပ်ချုပ်ဆိုခဲ့ပြီးတော့ club အသင်းမှာကာလာရှိကြထားဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်တယ် Manchester United အသင်းကလက်ရှိမှာတော့ Fiorentina အသင်းရဲ့ကွင်းလယ်ကစားမှ Emre Bek ကိုခေါ်နိုင်ဖို့စတင်ကြိုးပမ်းနေရှိတယ်ကစားမကို Saudi ဘက်ကကမ်းလမ်းမှုတွေရရှိထားသည့်တိုင်အောင်သူကိုယ်တိုင်က United ကိုပဲပြောင်းချင်လို့ Manchester United ကိုရွေးချယ်ထားပြီးဖြစ်တဲ့ United ကသူ့ကိုခေါ်ဖို့လုပ်နေတယ် Fiorentina ကတော့သူတို့ကစားမကို Euro တန်း30သတ်မှတ်ထားတာလည်းဖြစ်တယ် United အသင်းကလက်ရှိ Glazer မိသားစုရှိကဝယ်ယူမဲ့ club အယောင်ဝယ်ကိစ္စကတော့ဒီနေ့ရာသီမှာမတည်ကြတော့ပဲဖြစ်တော့တာပါဒါ Glazer မိသားစုတောင်းဆိုထားတဲ့6ဘီလီယံကိုပေးမဲ့သူမရှိတဲ့အတွက်အခုနောက်ဆုံးမှာ Manchester United အယောင်ဝယ်ကနောက်နှစ်အထိဆက်ရှိဖို့ရှိပြီးတော့ဂလေးဇာမိသားစုက Manchester United ကို2024-25ရာသီအစအထိဆက်ပြီးပိုင်ဖို့ရှိတယ်လို့ဖော်ပြထားတယ် United အသင်းက Galatasaray စိတ်ဝင်စားနေတဲ့သူတို့ရဲ့ကွင်းလယ်ကစားမ Fred ရဲ့တန်ကြီးကို short ချပေးဖို့ဆုံးဖြတ်လိုက်ပါတယ်ပေါင်တန်း20အထိသတ်မှတ်ထားတဲ့ Brazil ကွင်းလယ်ကစားမကိုပေါင်12.6တန်းရရင်ထွက်ခွာခွင့်ပြုမှာဖြစ်ပြီးတော့ Galatasaray နဲ့ဆက်ပြီးဆွေးနွေးလျက်ရှိတယ် Arsenal အသင်းက Emery Pickford Blah ပြိုင်ပွဲမှာ Monaco ကို Penalty အဆုံးဖြတ်မှာနိုင်ပြီး Champion ဖြစ်ခဲ့တယ်ဒါပေမဲ့ Arsenal အသင်းကအဲ့ပွဲမတင်မှာသူတို့ရဲ့အထူးကတိုက်စစ်မှု Gabriel Jesus မပါဝင်ခဲ့ပဲလက်ရှိမှာတော့ Jesus ကဒုတန်ရာကြောင့်ရာသီစပွဲစဉ်တွေကိုလွဲချော်မယ်လို့ Arteta ကအတည်ပြုထားသလိုအဲ့ဒုတန်ရာကပဲ Community တိုင်းပွဲတာမက Northern Forest ပွဲနဲ့ Crystal Palace နဲ့ပွဲပါလွဲချော်သွားနိုင်တဲ့ရှိတယ်လို့ကလပ်ဘက်ကကြေညာထားပါတယ်ဘရန်ဖို့နဲ့အာစနယ်ကြားမှာဒါဗစ်ရာယာရဲ့အပြောင်းအရွှေ့ကိုတောက်လျှောက်ဆွေးနွေးလည်ရှိတယ်ဘရန်ဖို့ဘက်ကပေါင်35တန်းထိတောင်းဆိုထားပြီးတော့အာစနယ်အသင်းကပေါင်25တန်းလောက်နဲ့ရဖို့ညှိနှိုင်းလည်ရှိတာလည်းဖြစ်တယ်အာစနယ်အသင်းရဲ့စကာလာရှီချာစပွန်ဆာဖြစ်တဲ့ Fly Emirates ရဲ့တက်တန်းထပ်တိုးလိုက်ပါတယ်2006ခုနှစ်မှာအာစနယ်ရဲ့အဓိကစပွန်ဆာဖြစ်တဲ့ Emirates ကအာစနယ်အသင်းကိုထပ်ပြီးစပွန်ဆာပေးပြီးတော့ရင်ဘတ်စပွန်ဆာအဖြစ်တစ်နှစ်ကိုပေါင်တန်း50ထိရရှိပြီးတော့2028ခုနှစ်တက်တန်းထပ်တိုးခဲ့တာလည်းဖြစ်တယ်အာစနယ်ရဲ့တောင်ပံကစားမနီကိုလာဖက်ပီကကလပ်ကထွက်ခွာဖို့ပြင်ဆင်နေပြီးတော့စာချုပ်ဖြတ်သိမ်းမှုနဲ့အတူဘတ်ရှစ်တက်ကိုပြောင်းဖို့ပြင်ဆင်နေတယ်တူတကီကလပ်အသင်းကသူ့ကိုအလွတ်နဲ့ခေါ်နိုင်ဖို့နီးစပ်လည်းရှိလာပါလီဗာပူးအသင်းရဲ့နောက်ခံကစားမဖြစ်တဲ့အသင်းကောင်းဆောင်ဗန်ဒိုက်ကခံစစ်ပိုင်းကလွလွကူကူဂိုးတွေပေးနေရတဲ့ပြဿနာနဲ့ပတ်သက်လို့သူတို့တွေနဲ့အ мян ဆုံးဖြည့်ရှင်းတင်ပြီးလို့ဆိုခဲ့ပြီးတော့ဒီထက်ပိုကောင်းတဲ့အနေအထားမျိုးဒီထက်ပိုပြီးတော့လုပ်ဖို့လိုအပ်ကြောင်းနဲ့ခံစစ်ပိုင်းကတေချာပြင်ဆင်မှုတွေနဲ့ရည်တည်ဆဖို့လိုအပ်တယ်လို့ဆိုပါတယ်လီဗာပူးကသူတို့ရဲ့ပွဲစဉ်တက်မှာချက်စီကိုအဝေးကွင်းစတန်ဖို့ဘရစ်မှာသွားကန်ရမှာလည်းဖြစ်တယ်လီဗာပူးအနေနဲ့လက်ရှိမှာဘရာဇီးကလပ်ဖလူမီနစ်အသင်းရဲ့လူငယ်ကွင်းလယ်ကစားမအန်ဒရစ်ကိုခေါ်ဖို့လုပ်နေပါတယ်လီဗာပူးကလက်ရှိမှာလာဗီယာရဲ့အပြောင်းအရွှေ့ကိုအပြီးတက်ဖို့လုပ်နေပေမဲ့သူတို့အနေနဲ့ plan B အနေနဲ့ဖလူမီနစ်ရဲ့အန်ဒရီကိုတာဂက်ထားနေတာလည်းဖြစ်တယ်ဘိုင်မြူနစ်အသင်းကတော့ Tottenham Hotspur ရဲ့တိုက်စစ်မှု Hurricane ကိုပေါင်85တန်းနဲ့ခေါ်ယူဖို့ပယ်ချခဲ့ပြီးနောက်ထပ်တစ်ချိန်ကမ်းလှမ်းဖို့လုပ်လည်ရှိတယ် Spurs ကတော့တန်းတရာထီတောင်းဆိုထားပေမဲ့လည်း Tottenham Hotspur အသင်းရဲ့တောင်းဆိုမှုကိုဘိုင်ယန်ကအမြင့်ဆုံးတန်း90လောက်သာပေးဖို့ကြိုးပမ်းနေတာပါ Hurricane အနေနဲ့တကယ်လို့များပရီးမီယာလိဂ်ရာသီစလို့မှအပြောင်းအရွှေ့မဖြစ်ခဲ့ရင်
ထော့နာမာဆက်နေပြီးတော့အပြောင်းရွှေ့ဈေးကွက်ကိုအဆုံးသတ်ဖို့လည်းပြင်ဆင်လျက်ရှိတယ်။လန်ဒန်အီဘရင်စတန်ဒတ်သတင်းစာနဲ့စကိုက်စ်ပို့ရဲ့ဖော်ပြချက်အရထော့နာဟော့စပါတင်းကကိန်းနဲ့တက်တန်းထပ်တိုးသွားနိုင်မယ့်အခြေအနေမျိုးနဲ့တောင်ပြင်ဆင်လျက်ရှိတယ်လို့ဆိုပြီးတော့ဟာရီကိန်းကိုယ်တိုင်ကလည်းအပြောင်းရွှေ့အပြီးတက်နိုင်ဖို့သူ့အိတ်ထဲကငွေကြေးထုတ်သုံးဖို့တောင်ပြင်ဆင်လျ
ပြန်ခဲ့တာလည်းဖြစ်တယ်။ Fiorentina အသင်းက Everton ကထွက်ခွာလာတဲ့နောက်ခံလူ Yarimina ကိုအပိသက်ခေါ်လိုက်ပြီးဖြစ်ပါတယ်။ Colombia နောက်ခံကစားမက Fiorentina ကိုရောက်ရှိသွားခဲ့ပြီးနောက်အလွတ်ပြောင်းရွှေ့ကြေးစာချုပ်နဲ့ခေါ်ယူခဲ့တာဖြစ်ပြီးတော့3နှစ်စာချုပ်တစ်နှစ်ကို €1.5 သန်းရရှိမှာလည်းဖြစ်တယ်။ Brighton အသင်းရဲ့လူငယ်ကစားမ Julio Cesar ကတော့ဒီယာဒီမှာထိပ်တန်းကလပ်တွေစိတ်ဝင်စားနေသည့်တိုက်အောင်အသင်းမှာဆက်ရှိမယ်လို့ဆိုပြီးတော့ Brighton ဘက်ကလည်းသူ့ကိုဆက်ထိန်ထားမယ်လို့ဆိုပါတယ်။ Brighton အနေနဲ့သူတို့ရဲ့တိုက်စစ်မှုဥဒတ်ကိုထွက်ခွာခွင့်ပေးလိုက်ပါတယ်။လက်ရှိမှာ Stuttgart အသင်းကသူ့ကိုတရာသီအငားနဲ့ခေါ်ယူခဲ့တာဖြစ်ပြီးတော့28နှစ်အရွယ်ရှိတဲ့ဒီကစားမကယာတီကုံမှာအပိသက်ဝယ်ယူခွင့်ထည့်သွင်းမှုနဲ့ Germany ကိုပြောင်းရွှေ့သွားခဲ့ပြီးဖြစ်ပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအကစားစင်ပါ။အားလုံးကျေးဇူးတင်ပါတယ်။